Hello, အားလုံးမင်္ဂလာပါ။ထုံးစံနဲ့ကျွန်တော်ကတော့ David ပါ။ကြည့်ရတော့ကျွန်တော်ဒီနေ့ကတော့မတ်လ16ရက်နေ့ကျွန်တော်တို့ရဲ့ထုံးစံနဲ့ပဲနောက်မှာဗီဒီယိုဖိုင်လေးမလာရင်ကျွန်တော်တရေကောင်းလေးတွေအရင်စပြီးတော့ပြောရမယ်ဆိုရင်ကျွန်တော်မနေ့ကတနေတည်းတည်းခစ်တက်ကဖော်ပြချက်အရဆိုရင်ကျွန်တော်စစ်ကွေးကောင်ရေးစက်တအုပ်ခန့်ကျွန်တော်မောင်းဖြစ်သွားပြီးတော့ကျွန်တော်ကချင်ပြည်နယ်မှာတော့ကျွန်တော် KIA ရာစခန်းပေါင်းကျွန်တော်တို့30ကျွန်တော်ဒီနေ့ထီကိုတည်ယူနိုင်ခဲ့ပြီးတော့ကျွန်တော်တို့စစ်ကွေးအားလုံးပေါင်းအယောက်3ယောက်ပေါ်တော့ကျွန်တော်အရှင်ဖန်းချီရမိတယ်ဆိုတော့ကျွန်တော်ခစ်တက်ကမောဘတရင်ရတော့စစ်ခွေးကောင်ရဲ့စက်တဲဥပမောဘဖြစ်ဖြစ်နေကျွန်တော်မနေ့ညတနိုင်းမြို့သိမ်းတိုက်ပွဲမှာ KIA စစ်ခွေးစီမပါသေးဘူးဆိုတော့ကျွန်တော်ဒီနေ့နောက်မှာတရင်လေးတွေရတော့5ပေါ်တော့ရှိပါတယ်အဲ့တော့ပထမဆုံးကျွန်တော်တရင်ကောင်လေးတစ်ပုဒ်ကတော့တနိုင်းမြို့နယ်မှာရှိတဲ့ကျွန်တော်စစ်ကောင်စီတပ်စခန်းတစ်ခုကိုမနေ့ညကျွန်တော် KIA စတင်တိမ်ပိုက်လိုက်ပါဆိုကျွန်တော်တရင်လေးပါပဲအဲ့တော့ကျွန်တော်မတ်လ16ရက်နေ့မနေ့ည8နာရီခန့်ကျွန်တော်တို့ရှက်ဒူးစုအခြေဆိုင်ခလာရ290ခွင့်ကျွန်တော်နတ်ကွန်တက်ခွဲစကန် KI တက်မှာနေ့ကမနေ့ကညာတိမ့်ပတ်ရရှိခဲ့ပါပြီဆိုကျွန်တော်စီရေးတရင်အမြင့်ကကျွန်တော်ပေါ်ပြထားပါတယ်အဲ့တော့ဒါကပထမဆုံးတရင်ကောင်းလေးတပုတ်ပါပဲအဲ့တော့ကျွန်တော်ဒုတိယတရင်ပုတ်ကတော့မကွေးတိုင်းရေစကြိုမြို့နယ်မှာကျွန်တော်တို့နန်းစီရီယံဝန်ထမ်းများကိုစတင်ဖမ်းဆီးပြီးတော့အရေးယူဆောင်ရွက်နေပြီဖြစ်ကြောင်းကိုရေစကြိုမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကကျွန်တော်တို့ဒီနေ့မတ်လ16ရက်နေ့ကထုတ်ပြန်ထားပါတယ်ကျွန်တော်ဘေးနားမှာလည်းတရင်လေးနဲ့တက်ပုတ်လေးတို့ကျွန်တော်ချပေးထားပါတယ်အဲ့တော့ကျွန်တော်တတိယသတင်းပို့ကတော့ကျွန်တော်တို့မွန်ပြည်နယ်မှာစစ်မှုထမ်းဥပဒေကိုလက်မခံတဲ့ကျွန်တော်ရက်ွက်အုပ်ချုပ်မှုမှာနှုတ်ထွက်ကုန်လေဆိုကျွန်တော်သတင်းလေးပါပဲမနေ့ကလည်းရေးပလူဟာအကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်သတင်းပေးအကြောင်းကြားစာထုတ်ပြန်ထားတဲ့ကိစ္စကိုကျွန်တော်မနေ့ကလည်းတင်ပြထားပါတယ်အဲ့တော့မွန်ပြည်နယ်တွေကအုပ်ချုပ်မှုတတော်များများနှုတ်ထွက်ကုန်ကြတာဟုတ်ပါတယ်လေကျွန်တော်တို့အုပ်ချုပ်မှုတွေကိုပြောချင်တာကသူတို့အနေနဲ့ကျွန်တော်တို့နဲ့လာရောက်ပြီးတော့ဆွေးနွေးညှိနှိုင်းစရာမလိုပါဘူးလေပြည်သူတွေနဲ့ဆွေးနွေးပါလေပြည်သူဆန္ဒအတိုင်းမလုပ်ရင်တော့ကျွန်တော်တို့နဲ့ထိတိုက်တွေးရမှာပဲလို့ကျွန်တော်ရေးဘလူးအဖွဲ့ကောင်းဆောင်ကကျွန်တော်တို့မောင်းတင်းဌာနကိုပြောပြထားပါတယ်ဆိုတော့ကျွန်တော်တို့ဒါကတော့ကျွန်တော်မနေ့ကလည်းကျွန်တော်ထုတ်ပြန်ထားပါတယ်ဒီနေ့လည်းကျွန်တော်ရက်ွက်အုပ်ချုပ်ရေးမှုတွေရေးဘလူးထုတ်ပြန်ပြီးတဲ့နောက်မှာအကုန်လုံးကနှုတ်ထွက်သွားတယ်ဆိုတော့ကျွန်တော်တို့ကတော့မြန်မာနိုင်ငံမှာရှိတဲ့အမျိုးမျိုးနေနဲ့မှာကျွန်တော်ဓာတ်မျိုးတွေပို့ပြီးတော့ထုတ်ပြန်စီစဉ်ပါတယ်ရက်ွက်အုပ်ချုပ်မှုတွေကျွန်တော်တို့ဦးရက်ပိုင်းဆိုရင်လူဘဝနဲ့ကိစ္စတွေကျွန်တော်နောက်မှာဗီဒီယိုဖိုင်လေးနဲ့ကျွန်တော်ချပြဖို့ရှိပါတယ်အဲ့တော့အလားတူပဲကျွန်တော်တို့မန္တလေးတိုင်းမြို့နယ်ခွနယ်မြို့နယ်မှာကျွန်တော်တို့အကြသားပြည်သူများကိုအတင်းအဓမ္မစစ်မှုထမ်းဖိအားပေးနေကြည်စစ်ကောင်စီလက်အောက်ခံများကိုကျွန်တော်တို့ထိရောက်စွာအရေးယူပါမည်ဆိုပြီးတော့မန္တလေးအခြေဆိုင်တော်လိုင်းတပ်ဖွဲ့များကထုတ်ပြန်ထားတဲ့ကိစ္စတွေကိုကျွန်တော်ပေးနာမှာလဲကျွန်တော်ချပေးထားပါတယ်အဲ့တော့နောက်ထပ်သတင်းတစ်ခုကကျွန်တော်မနေ့ကတောင်တကုံမြို့နယ်မှာ26ရက်ွက်မှာအုတ်ကြီးရဲ့သားမဲပေါ့ရဲ့ကျွန်တော်အုတ်ကြီးကမကြင်မနက်ဖြစ်ပြီးတော့ကျွန်တော်ဒုတိယအကြိမ်မဲထပ်ပြီးတော့နှိုက်ရန်စီစဉ်ဆောင်ရွက်တော့လဲပွဲပြက်ခဲ့ရတယ်ဆိုပြီးကျွန်တော်ဒေသခံပြည်သူများကလှိုင်းဖို့ပြောပြထားပါတယ်ဆိုတော့ကျွန်တော်သတင်းလေးကိုဖတ်ပြပါမယ်26ရက်ပွဲထဲမှာမတ်လ16ရက်နေ့ကစစ်မှုထမ်းကျွန်တော်လူငယ်38ဦးမဲလိုက်တဲ့အထဲမှာအုတ်ကြီးရဲ့သားမဲပေါက်သွားပါလေအဲ့ဒါကိုအုတ်ကြီးကမကြင်မနှက်ဖြစ်ပြီးတော့ရက်ကွက်ထက်ကဘုံမတွေကလည်းသူတို့မပေါက်လို့ဆိုပြီးတော့မကြင်မနှက်မှုတွေဖြစ်တယ်လေအဲ့ဒါနဲ့ကျွန်တော်မနေ့ည8နာရီခွဲမှာမဲထပ်ပြီးတော့နှိုက်တယ်ပထမရက်ကမဲပေါက်တဲ့သူတွေကလည်းထပ်ပြီးတော့နှိုက်တော့သူတို့ကထပ်ပြီးတော့ပေါက်တယ်ဆိုတော့မကြင်မနှက်မှုတွေဖြစ်ပြီးတော့ပွဲရတော့ပြတ်သွားတယ်ကျွန်တော်မနေ့ပြန်မတ်လ16ရက်နေ့နေ့လယ်7နာရီကိုလည်းတတိယအကြိမ်မဲထပ်နိုင်ပြီဆိုပြီးတော့အိုဂျီကသတိပေးလာပါတယ်ဆိုတော့ကျွန်တော်တို့ဘလောက်ထိတော့အုတ်ချွေးမှုတွေလူပွားဝါလေဆိုရင်တို့ရဲ့သားသမီးတွေမဲလဲပေါက်လဲပေါက်ကိုထပ်ပြီးတော့မဲနိုင်ဖို့ကိုကျွန်တော်လုပ်တဲ့အချိန်မှာပရမနဲ့မပေါက်တဲ့လူတွေကအခုထပ်ပြီးတော့ဒုတိယအကြိမ်မဲနေတော့တို့နာမည်ထပ်ပါလာမကြင်မနှက်မှုတွေထပ်ဖြစ်တယ်အဲ့ဒါကိုဒီကောင်ကထပ်ပြီးတော့လူပွားဝါပြီးတော့မနေ့ပြန်19ရက်နေ့နေ့လယ်7နာရီမှာလည်းတတိယအကြိမ်ထပ်နိုင်မယ်ဆိုပြီးတော့တို့ဘက်ကထုတ်ပြန်ထားတယ်ဆိုတော့ကျွန်တော်ဒါကတော့တောင်းတကုံ26ရက်ကစစ်ကောင်စီလက်အောက်ကကျွန်တော်တို့အောက်တန်းစားအုပ်ကြီးတွေရဲ့လုပ်ရပါပဲအဲ့တော့ကျွန်တော်မုံမှလည်းကျွန်တော်မနေ့ကလည်း YouTube မှာတင်ပေးထားပါတယ်ကျွန်တော်ရရင်ရသလိုဒီလူပွားဝတဲ့အုပ်ချုပ်ရေးမှုတွေကျွန်တော်စစ်ကောင်စီလက်အောက်ခံနေတဲ့ဓာတ်ပုံတွေကိုကျွန်တော်တို့တက်နိုင်တွေ့ရောက်ထားကြပါဂျန်နယ်ကိစ္စတွေရောကျွန်တော်တို့တွန်တိုင်းကြီးကိုတွေကိစ္စဆိုတော့မင်းတို့ကောင်တွေနိုင်ဖိစာကြိုးပြီးတော့လှုပ်ထားကြလို့မှလို့ပြောချင်တယ်တော်တော်လေးကိုလူပွားဝပါတယ်အဲ့တော့ကျွန်တော်တို့ DBB ကလည်းကျွန်တော်မနေ့ကဒီကိစ္စနဲ့ပတ်ပြီးတော့ထပ်ပြီးတော့ဖော်ပြထားပါတယ် ARV တိုင်းမှာလည်းအုပ်ချုပ်ရေးမှုများကငွေပေးသူများကိုစစ်မှုထမ်းစီဖျောက်ပေးရဆိုကျွန်တော်တင်းမှာပဲပသိမ်မှာကျေးရွာဒီဘက်မှာအရင်ဖိအားပေးပြီးတော့မဲလိုက်တယ်ကြားပါတယ်လေချို့ကလေးတွေနိုင်ငံခြားသွားပြီးတော့အလုပ်လုပ်နေကြတယ်အဲ့ဒါကိုပြန်ခေါ်ဖို့မခေါ်ပေးရင်ကျွန်တော်ပုံကန်တာဆိုပြီးတော့ရက်ွက်အုပ်ချုပ်မှုကချင်းချောက်တာတွေလုပ်ပါတယ်လေပတ်စံပေးရင်စင်းဖြောက်တာလုပ်ပေးမယ်ပတ်စံကလာတိုင်းတော့တောင်းမဲ့ပုံလေးအခုကစင်မှုတော့မှကြောက်ရတယ်ခစ်ဆိုတော့ကလည်းမတရားမှုမှန်အောင်သိပါတယ်ဆိုကျွန်တော် DBB ကဖော်ပြထားတယ်ဆိုတော့ကျွန်တော်တို့ဒီတော်လိုင်းအိမ်ပေါ်မှချင်းမှာကျွန်တော်ပြည်သူတွေရတော့ကျွန်တော်နှိမ့်စင်ရက်ဆက်ကျွန်တော်ဒီဒုက္ခတွေကိုခါးစီခံနေရမယ်ဆိုတော့ကတချို့ပတ်စံရှိတဲ့မိသားစုတွေကိုတွေးကောင်းတွေးပါလိမ့်မယ်။ဘာလို့လဲဆိုတော့တို့မိသားစုတွေတယောက်တကယ်လို့မဲပေါက်ခင်ရင်တို့ကငွေရှိတော့ငွေနဲ့ရှင်းလို့ရတယ်ဆိုပြီးတော့ဒါမင်းနဲ့ခမားတို့ကိုကျွန်တော်ပြောချင်တာကခမားတို့ချွေးနေစားနဲ့ရှာလာတဲ့ကိုယ့်ရဲ့ပတ်စံမူကိုဘာမို့လဲအောက်တန်းစားကလေးကချင်းရက်ွက်အုပ်ချုပ်မှုတွေသွားပြီးတော့တဖြည်းနဲ့ဖြည်းနဲ့ယုံချိုးပြီးတော့ခမားတို့ပူဇော်ပသနေရတယ်ဆိုတော့ခမားတို့ရဲ့ခေါင်းကိုစစ်ဖက်ကတန်းနေနေပြီဆိုခမားတို့ခေါင်းထဲမှာတည်ထားဖို့လိုတယ်ဆိုတော့ကျွန်တော်နောက်မှာအကျဉ်းဆုံးစပြီးတော့တော်လိုင်းနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးတွေကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာကိုယ်တော်မူတော်သည်အဲနော်ဗမာပါးပါးတာဝယ်နီတမတော်ချီသာသည်ရန်သူတွေကိုတော်မူတော်သည်နော်လက်တိတ်လေးတွေတာဝယ်နီတမတော်ချီသာသည်ရန်သူတွေကိုတော်မူရန်သူတွေကိုတော်မူတော်မူတော့ဖတ်ကြရအောင်
ကျွန်တော်မျိုးတင်းတဲ့ပေါ်ရကျွန်တော်ပီဒီအက်ညီကိုလေးတွေရဲ့တိုက်ပွဲဝင်ရုပ်သံမှတ်သံဗီဒီယိုဖိုင်လေးတွေကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာ ကျွန်တော်မြို့ပါကျွန်တော်မြို့ပါကုန်းကံအဲ့ဒီထဲမှာအဲ့ကိုကျွန်တော်သိတယ်လို့ပဲเนาะကျွန်တော်မြို့ပါတတိယမြို့ကအဲ့ကိုကျွန်တော်သိတယ်လို့ပဲเนาะကျွန်တော်မြို့ပါတတိယမြို့ကကဲခေါင်းကြည့်ပါเนาะအဘွားကျွန်တော်မြို့ပါပါတတိယမြို့ပါလားမြို့တာပါဘာလဲစက်စက်တက်မလို့ဘာဘာဟုတ်တရင်ခုပေါ့เนาะဒါလေးကကျွန်တော်ကောဘရာကောလန်းပါဘာလဲပါအင်းဘာဒီမှာရှင်းနေမကောင်းတော့ဘာလဲအော်လုတ်ပါအောင်เนาะလေ
ပါဘူးဟာမင်းတို့တင်းတင်းမတင်းနေကွာလုံးလုံးကြအောင်လုံးကြအောင်ဟုတ်ကောဟုတ်ကောအဘတေချာဆက်သွဲအဲ့လိုရီပြီးတော့ဆက်မသွဲနဲ့မရဘူးမရဘူးမရဘူးအဘတေချာဆက်သွဲအဘအေးအဘဘာပြောလဲအဘကျွန်တော်တို့ဝိုင်းဝိုင်းနဲ့ကျွန်တော်ဖိထားတော့ပါတယ်ခေါင်းစားကျွန်တော်ဖိထားတော့ပါတယ်ဘာပြောလဲဘာကေဘောဘိုင်းအဘလားเออมิโนเตจีนเตมเตจีนนี่กัวอืมมิโนทําไมเนี่ยบาบาเลยลุกมายามเนาะครับเราฮะบาเลยลุกมายามเนาะดาลิเป้ลุกไปฮะมิโนนอนซ้อมตะซีลุกไปท่าดิกัวมิโนเนาะเออเราเจอดาลิก็เราเจอโกปราโกแลนตินท่าได้วิดีโอพันธุ์ลูกเราเปลี่ยนไปแล้วแชร์ไปแล้วครับเออเราเจอโกปราโกแลนเอ7ติ๊กเนี่ยสีจองเราแล้วแท้สีจองทุกคู่ชื่อบาดิเตรุสีจอง3จองญีโกเยบอดิป้องไปแล้วเราแคมเปญนี้ชื่อบาดิเราคนนี้อ่ะแหละကျတဲ့နဲ့ဆင်ရောက်ကိစ္စတို့ကျွန်တော်ပုံမှန်လှူပေးတာကျွန်တော်တို့လေးကိုကျေးဇူးတင်ပါတယ်ကျွန်တော်ကျတဲ့နဲ့ဆင်ကြောင်ပြန်ပြီးတော့ပြောပါတယ်တို့လောလောဆယ်မှာတော့360ကျော်တော့ရာသွားပြီဆိုတော့ကျွန်တော်ကိုယ်တိုင်လည်းဦးစီးဦးဆောင်ပြီးတော့ကျွန်တော်အကျဉ်းဆုံးထည့်ပြီးတော့ပါဝင်လှူဒန်းထားပါတယ်ဆိုတော့ကျွန်တော်ပုံမှန်လေးတယောက်ချင်းစီတော့ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဘေးနားမှာလည်းချပေးထားတယ်ကျွန်တော်ကော်ပိုရိတ်ကော်လိုင်းရဲ့ကျတဲ့နဲ့ဆင်ကြောင်ပြုလုပ်တဲ့ကျွန်တော်ကမ်ပိန်းလေးမှာလည်းကျွန်တော်ပုံမှန်လေးထပ်မံသွားရောက်ပြီးတော့နိုင်တဲ့လောက်လေးတွေကူပေးပါအောင်လို့ပြောချင်တယ်ဆိုတော့ကျွန်တော်နောက်မှာဆက်တော့ကျွန်တော်ရှေ့မှာတိဆက်ခဲ့တဲ့ကျွန်တော်ရက်ွက်အုပ်ချုပ်ရေးမှုတွေရက်ွက်တွေမှာလိုက်လံအော်နေကိစ္စတွေနဲ့ပတ်သက်ပြီးကျွန်တော်ဆက်ပြီးတော့ဗီဒီယိုဖိုင်လေးတွေကိုကြည့်လိုက်ရအောင်ဗျာ။ကဲကြားတယ်နော်စိတ်မထားဘူးရက်ွက်တွေမှာလိုက်အော်နေတာ။ကဲကြည့်ဦးခွေးတောင်းသားတွေလိုစပီကာကြီးတွေကိုလိုက်အော်နေတာ။แม่นายอ่ะอืมสมุดดําหมดก็แม่นายอ่ะอืมเอ้าแล้วแม่นายตะตําเปียดูดิโอ้ไส้ดุกก็ไปแล้วสควยตรองซาดิไปนอกก็ไปแล้วนอกก็ไปแล้วเนี่ยจ้ะพอเนี่ยก็ไปอ่ะเดี๋ยวเลยอะเด้ကျေးရွာတော့ဆူမကြီးစစ်မှုထမ်းဖို့စော်ရည်ကိုခွေးတော်သားကြီးတနစ်စာ36တဲ့မင်းပေးမှာလားဒီလာစာ၄၄ခဏောင်းသားတော့သူကသူပုံမှန်ရပါမှာပေါ့ဟိုရိုက်တာကိုဟာတယ်ကိုပဲဘာကသူတို့ပြောတဲ့အရာပြောတာတော့ကျန်န်းစင်းပြီလို့ကျန်လို့ရှိရင်ကိုလက်ညှိုးဖိုးတဲ့နေရာကိုချပါမယ်အဲ့ဒါအဲ့လိုမျိုးအောင်တန်းစားတွေပြောပြီးစီးယုံလာစစ်မတိုက်ရဘူးအာမခံတယ်အာမခံမင်းအာမခံတယ်ဟုတ်တယ်ကိုပြောတဲ့အရာကိုကျွန်တော်ပြောတာနော်အာခွေးတော်သားကိုလက်ဘုရားမှာနေကြည့်တယ်ဆိုရင်လက်ဘုရားကိုချက်မယ်ကိုကြည့်ရလူသားစုကတောက်ရောက်စစ်စစ်ကြီးမှာသူတောက်ရောက်စစ်စစ်ကြိုက်တယ်စစ်စစ်ဒါတွေကအပေါ်တွေပြောတယ်ကွာဂျင်းနေနော်မယုံနဲ့ကျွန်တော်မောင်းသွားတယ်အခုဒီမှာတောင်းထမ်းဆောင်ရပြီတန်းစင်းပြီးသွားလို့လက်ဘုရားမှာကျွန်တော်တော့တောင်းထမ်းဆောင်တယ်လက်ဘုရားမှာကြားလို့ရှိရင်လက်ဘုရားမှာကြည့်တယ်စစ်တပ်ကစစ်တန်းကိုသွားမယ်ဒီနောက်မှာတက်လုံကိုလေးတော့ဘာလို့ပြောလဲယုံကြည်ရာတစ်ခုမှမရှိဘူးအဲ့တော့ကြိုက်တဲ့အချိန်စစ်စစ်ပါတဲ့သူကအာမလုံးဝခံတယ်တာဝန်ယူတယ်တာဝန်ယူတာဝန်ကလည်းလုံးဝရှိတယ်ပေါ့ဘာလို့ပြောလဲသူကပြောတဲ့ဟာကိုကျွန်တော်လည်းပြောတာအခုကတော့ကျွန်တော်တို့ကစီယုံတဲ့ဘောမှာရှိတယ်ဒီအခုစီယုံတဲ့အထက်မှာမပေါ်ပါဘူးဆိုလို့ရှိရင်တော့ငတ်နေမှာ10နာရီခုမှာအဲ့တော့
မဲနေရကဲကြည့်နော်ဒါအေးရပြီးတိုင်းလက်ပုတ်တာညိုးတာမားတော့ဆိုနေမဲဦးကြီးညိုးရတယ်မားတော့ဆိုနေအဲ့ဒါနော်ပေါက်မဲနမဲတဲ့ပြီးတော့မဲနေမဲနိုင်ပြီးတော့ကိုတာကိုပို့ကြပြီးပေါက်လာပြီဆိုလို့ကျွန်တော်36ဘင်းထောက်ပါကြည့်ရမှာပို့တော့မင်းမိမှာ36ဘင်းရစီရုပ်တဲ့ဘောပဲရှိတာမဲနေလာတော့မနေ့က10တိုင်းကိုပတ်ခရရဒီမှာပေါ်ပါဘူးဆိုလို့ရှိတယ်အခုကသူသွေးသွေးတင်ရအောင်တော့အဲ့ဒါလေးပဲပေါ်ပြီးသွေးသွေးတိုင်းလဲအမနေ့ကကြားလို့ရှိရင်တော့ဒီဆက်ရှင်တက်ကလည်း35နဲ့အကန့်ဝင်နေတဲ့ဒီသားစုတွေဒီသားစုတွေလိုက်ပြီးတော့နဲနိုင်ပြီနော်အဲ့တော့ကျွန်တော်ပုံမှန်တွေကျွန်တော်မနေ့က YouTube မှာပြောတာကျွန်တော်ဓာမျိုးပေါ့နော်တက်သိပ်ဗီဒီယိုဖိုင်တွေကျွန်တော်ရရင်ရသလောက်ယူထားပါလို့ကျွန်တော်ပြောတာအဲ့တော့ဒါကတော့ဒီကျွန်တော် ARV တိုင်းလက်ပုတ်တာမျိုးနယ်မှာကျွန်တော်တို့စစ်ကောင်စီလက်အောက်ခံဖွဲ့စည်းတော်သားတကောင်ကကျွန်တော်တို့ဒီရွာဘက်ကပြည်သူလူစစ်မှုထမ်းဖို့အတင်းအဓမ္မကျွန်တော်မနက်ဖြန်မဲနှိုင်းဖို့တိုက်တွန်းနေဗီဒီယိုဖိုင်ဆိုတော့ကျွန်တော်တို့ပြောချင်တာတကောင်တွေပြောတဲ့စကားလို့လုံးဝမယုံကြည်ပါနဲ့လို့ကျွန်တော်ပြောချင်တယ်တကောင်ကစကားထဲမှာပြောထားတဲ့ငွေ36သိန်းတို့တင်တန်းစီမီပြန်လာရင်ကိုမျိုးကိုနေရမှာပဲပြန်ပြီးတော့တာဝန်ထမ်းဆောင်အောင်မယ်ဆိုတဲ့ကိစ္စတွေလုံးဝမဟုတ်ပါဘူးတကောင်တွေဘက်ကစစ်ခွင့်အရာတော်လေးကိုမလုံလောက်တဲ့အတွက်ကြောင့်အတင်းအဓမ္မကျွန်တော်စစ်မှုထမ်းခဲ့ပြီးတော့ရှေ့တောင်းပို့ပြီးတော့မိဘပြည်သူတွေရဲ့တာသမီတွေကအသက်ဆုံးရှုံးဖို့ပဲရှိနေဆိုတော့ဒီကောင်တွေဒီလိုမျိုးပြောတဲ့ကိစ္စတွေကိုမယုံကြပါနဲ့လို့ကျွန်တော်ဒီနားနေပြောချင်တယ်အဲ့တော့ကျွန်တော်မောင်နှမကြီးလည်းရရင်ရတဲ့လောက်မှတ်တမ်းဗီဒီယိုတွေကျွန်တော်ယူထားပါအဲ့တော့ဒီကောင်ရဲ့မျက်နှာကိုလောလောဆယ်မှာကျွန်တော်တို့ဆေးပြီးသွားပြီဆိုတော့ကမင်းတို့ရက်ခွက်အုပ်ချုပ်ရမှုတွေတိတ်ပြီးတော့လူပန်းပွားကြတယ်ပေါ့ကောင်တို့မင်းတို့ရဲ့နားရေးဖိဆောင်ချိုးပြီးတော့လှုပ်ထားလို့ငါတို့ပြောတယ်ကျွန်တော်နောက်မှာဒီအော်တန်းစားပုတုမှလည်းမနေ့ကလိုင်းဝန်တက်လာပြီးတော့ဇော်ဖိုင်းလို့ပဲအပားတို့ကဘာလို့မှလဲတဲ့ရှမ်းမြောက်ကိုအပီးပေးလိုက်တာလည်းဘာလို့မှလဲညာလို့မှလဲဆိုပြီးတော့လိုင်းမော်တက်ပြီးတော့လောင်ထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာအော်တန်းသားမပြောစမ်းမင်္ဂလာပါမျိုးလို့ရေမင်္ဂလာမရှိပါဘူးဒီမှာ20ဘုံတော့ရေဂိမ်းတစ်ခုဖြစ်တယ်ချင်းရွှေရောဂိမ်းတယ်ကျန်းဆက်ကျော့20ဘုံတော့ရေဂိမ်းတစ်ခုကို MND ကိုကံဘက်ကနေပြီးပြန်ပြီးဖွင့်ထားတယ်ဘာဖြစ်လဲလို့ဆိုလန်ဒလာကြီးပြက်စီမှုကြောင့်ပေါ့နော်အကုန်သွားနေတော့မသွားလာနိုင်သေးဘူးဒါဟာတဘုံဘက်ကနေပြီးတော့ရမလားဆိုပြီးတော့သွေးလို့ဆန်းတာသွေးလို့ဆန်းတာပေါ်တင်ကိုလောက်တာဆိုအဲ့ဒီတရင်ကိုစပြီးကြားရရပါတော့စပြီးကြားရရတော့လက်ရှိကစကအဲဆောက်အဆိုးရအနေနဲ့ကဘလို့များတုတ်မြတ်မလဲဘလို့တမ်းမျိုးမထွက်မလာလဲကိုကျွန်မစောင့်ကြည့်တာဒီနေ့နဲ့ဆို3ရက်ရှိပါတယ်အဆိုးရဘက်ကဘာတခွန်းတပါရမှာဟမလာဘူးဟောက်လည်းပြောင်းဘုံဘက်ကနေပြီးမြေဆန်းခရမ်းပြိုးတယ်လက်ရှိ20ကုန်တဲ့ဂိမ်းတစ်ခုကိုပြန်ပြီးဖွင့်လာတယ်ဒါဟိုအဆိုးရဘက်ကဘာတခွန်းတပါရမှာဖွင့်မလာဘူးဆိုရင်ဒီအဆိုးရတော်တော်ကိုခြာတူးလန့်နေတာဒီလူကမျိုးထုတ်တာအဲ့လိုမကြားကြည့်ဘူးလိုအပ်လာတယ်ခြာတူးလန့်အဆိုးရဖြစ်နေပြီလားခြာတူးလန့်အဆိုးရတော့၄ချိန်မြောက်အဲကိုမင်းတွေ့ဆုံဆွေးနွေးပွဲမှာကတွေ့ဆုံဆွေးနွေးအပြီးမှာနာစာကတင်မဲ့ထုတ်ပြန်ရေးဟာပေါ်ကျတော့မယ်ဆိုပြောခဲ့တာနှစ်နိုင်ငံနေဆက်ကုံတွေရေးဟာနှစ်နိုင်ငံအစိုးရရဲ့စီမံခန့်ခွဲမှုအောက်မှာပဲရှိရဲဆိုပြီးပြောခဲ့တာနှစ်နိုင်ငံအစိုးရရဲ့စီမံခန့်ခွဲမှုရှိပါရဲဆိုပြီးတော့ပြောခဲ့ပေမဲ့အခုလက်ရှိ MND ရနေပြီးတော့ဒီနေဆက်ကုံတွေ gate နှစ်ခုကိုပြန်ဖွင့်ပါလေဟာဒါဟာတရုတ်နိုင်ငံဘက်ကနိုင်ငံကြီးကောက်မပြီးတာတရုတ်နိုင်ငံဘက်ကဂရိကိုမတီးပြီးတရုတ်နိုင်ငံဟာနင်တို့စာတော့ကြောက်ကြောက်ပေါ့လုံနေတဲ့သဘောလားဆိုပြီးတရုတ်နိုင်ငံဘက်ကလက်ရှိနာစာကအစိုးရအစိုးရအနေနဲ့နော်မေးဖို့ထုတ်ဖို့လိုအပ်တယ်ဒီကိစ္စပေါ်မှာเนาะတရုတ်နိုင်ငံဘက်ကနေဆက်ကုံတွေဒီစပြီးဖွင့်နေပြီလားဆိုတာကိုပြန်လည်ဆွေးနွေးဖို့လိုအပ်တယ်လို့မြေဆန်ခရမ်းပြိုးနေတဲ့ဟာတွေကိုလည်းထိတိမိမိကောင်တွေပို့လိုအပ်တယ်နေပါတရုတ်တော့ကြောက်ရတယ်ဘယ်လိုသွားဆွေးနွေးမှာအစိုးရဘက်ကတကုံးတပါတာဘာမှမတုံ့ပြန်တော့တမတို့ကတော်ကြီးကိုဒီအစိုးရကခြာတူးလန်ခြာတူးလန်အစိုးရဖြစ်နေတာတုံးသက်ရမယ်လို့ဖြစ်လာတယ်တကယ်လို့များလည်းရှိအမေကြီးကဒီလိုမျိုးမြေဆန်ခရမ်းပြိုးပြီးတွေးလို့ဆန်နေသူတို့နေဆက်ကုံတွေခင်းတစ်ခုကိုရမလားလို့လုပ်တယ်အဲ့ဒီအဲနေဆက်ကုံတွေပေါ့နော်ချင်းချွေရောနဲ့ကျန်းဆန်းကျော်နဲ့တော့ကုံတွေဂိတ်စကန်တို့ကတရက်ကိုအမေရိကန်ဒေါ်လာအနည်းဆုံးတန်တန်းကျော်ရတယ်။အဲ့ဒါကြောင့်အော်တန်းစားတွေလောင်နေကြတာ။ဆိုတော့ကတကယ်လို့အဲ့ဒီ MDA ကိုနေဆက်ကုံတွေဂိတ်ကိုမှအစိုးရဘက်ကနေပြီးမကင်တွယ်နိုင်ဘူးဆိုရင်တရက်လည်းလေးရက်လည်းအလားတူဒီလိုပုံစံမျိုးစောက်ချုပ်ပြီးလုပ်လာမှာပဲ။တရက်လည်းလေးရက်လည်းလုပ်မှာပဲ။မူဆယ်နေဆက်ကုံတွေရှိတယ်။မူဆယ်တရက်ငါးမိုင်နေဆက်ကုံတွေကပို့ပြီးတော့တရက်ကိုအမေရိကန်ဒေါ်လာ9တန်းလောက်ဝင်တယ်။ဒါပဲလေ။ဒေါ်လာကြီးတို့ထောက်ပို့ပြီးတရက်ငါးမိုင်နေဆက်ကုံတွေကိုလည်းသူဖွင့်မှာပဲ။အဲ့ဆိုရင်ကဲတော့ငိမ့်နေမှာလား။မြောက်ပြည်နော်ထိုင်းမြန်မာနေဆက်ကုံတွေကြီးသူတို့ထိချုပ်ဖို့ကြိုးစားမှာပဲဒါဆိုကချင်ရောညီနေမှာလားကချင်မှာဆိုလို့ရှိရင်တော့ဟိုလွယ်ကျယ်တို့ကမ္ဘာတီးတို့ရှိတယ်ကမ္ဘာတီးမှာဆိုလို့ရှိရင်ကမ္ဘာတီးထိချုပ်ကမ္ဘာတီးတရုတ်နိုင်ငံထိချုပ်နေမှာနိုင်ငံကမ္ဘာတီးထိချုပ်ကမ္ဘာတီးအထူးစီးပွားရေးဆောင်ရှိတယ်ဒီလိုမျိုးအဲကိစ္စလေးတစ်ခုကိုအမိုက်ကစားပြီးပြတ်သက်မီးလောင်မှာပြတ်သက်ကိုမီးမလောင်ခင်မှာဒီအမိုက်ကိုသွားဆရာမကြီးမီးကိုနှိမ့်ဖို့လိုအပ်တယ်နေသွားနှိမ့်လိုက်ဒီလိုမျိုး MD ကိစ္စကိုပေါ့သေးသေးလေးများဟာသူတို့တွေရမလားဆိုသေးလို့ဆန်းတာပါဆိုပြီးပေါ့သေးသေးပဲတွေးလိုက်လို့ရှင်နောက်မှတဆက်တည်းပဲ MD ရလို့ဒီလိုဒီဟန်လေးလေးလုံးပါအေးဆိုဒီလေးပဲအခုကျွန်တော်တို့ဒီပလောက်ဝပလောက်ဝဆိုရှင်ပလောက်ဝမီဆိုရဲဟောကရတဲ့မိသားစုဘက်ဆောင်ဆုံးရှိမှာကိသူလုံးပါပဲလာမလာမဘုံနဲ့မင်းဘက်ဆောင်ဆုံးရှိမှာကိရှိရဲတော့တဝဲမှာတဝဲရင်းနဲ့ရှိမှာကိရှိရဲကြောက်ပြင်းရင်းနဲ့ရှိမှာကိရှိရဲဒါတွေကိုသူတို့ကထိချုပ်ဖို့ကြိုးစားမှာပဲအခုလည်းထိချုပ်နေတာပဲနော်ဒီတဝဲရင်းနဲ့ရှိမှာကိလို့ပလဲတဲ့ရှိမှာကိလို့အကြောင်းကိုကျွန်မမကြားခဏရေးဘူးတဲ့နော်ဒီထိုင်းနိုင်ငံထဲမှာနော်အဲ့တော့အဲဒီလုပ်တဲ့ဒီ
တော်ပြီတော်ပြီဒီအော်တာဆက်မှပြောနေကျွန်တော်ဆက်ပြီးတော့နားမထောင်တော့အဓိကသူကပြောချင်တာကိုကျွန်တော်ခိုတလောကလုံးဝတော့ရင်းလောက်ကကျွန်တော်တို့ဘက်ကဒီကျွန်တော် MMD ရာဒီနေသက်ကုန်သွေးဂိတ်ကိုဖွင့်ပေးတဲ့ကိစ္စမှာတော်တော်လေးကိုလောင်နေရမှာလောလောဆယ်မှာသူတို့ဘက်ကနေမြေဆုံးဖို့လည်းမရှိလောလောဆယ်မှာကင်ထားတာ MMD ပဲကင်ထားတဲ့ဆိုတော့ကဒီကုန်စည်စည်းစင်းမှုကရလာတဲ့ငွေတွေကဒီဘက်က MMD ပဲရမယ်သူတစ်ဆက်ထဲမှာပဲဒါတွေကဆက်ပြီးတော့ဖြစ်ပေါ်လာမေးဆိုတော့ကမပူပါနဲ့ငါတို့ကတလန်းချင်းတလန်းချင်းလာမှာဆိုပြီးရတဲ့ငွေတွေကတော်လိုင်းမှာအထောက်အပံ့ပြုတွေဆိုတော့ဟိုဘက်ရောက်ကဘောမအော်တန်းစားတွေတက်ပြီးတော့လောင်နေဆိုတော့နေုံလည်းငါပြောချင်တာလေစကကြီးစကကြီးနဲ့နေလိုင်းမော့တက်ပြီးတော့အာမချောင်းနဲ့နေငါဆိုရပြောတယ်နေုံနေနေနေရတော့နေဘိုးစင်းနေပါမယ်မမ်းပါနဲ့ဟိုရှေ့တိုင်းပြန်လာတဲ့စစ်ကွေးတဲ့ကောင်လည်းပါတော့နေအမြန်ယူလိုက်ပါဆိုတော့လူလည်းသိမကြပြီလာပိုင်းတွေ့မှာပဲစစ်မှုထမ်းမေးဆိုတော့အဲ့တော့နောက်တစ်ခါကျရင်လိုင်းမော့တက်တဲ့ပြီးတော့စကကြီးစကကြီးနဲ့အာမချောင်းနဲ့လို့ကျွန်တော်ဒီနားကနေပြောချင်တယ်ဆိုတော့ကျွန်တော်ဒီနေ့မနက်ပိုင်းလေးရတော့ဒီကိစ္စလေးနဲ့ပဲအဆုံးသတ်တယ်ဆိုကျွန်တော်ပုံမှန်မှားရလေစစ်ကျင်တယ်မှုရလိမ့်မယ်လို့ကျွန်တော်ဒီနေ့ကျွန်တော်ဗီဒီယိုဖိုင်ထဲမှာနည်းနည်းလေးရိုင်းဆိုင်တဲ့စကားလုံးလေးမြန်ပါသွားခဲ့ရင်တင်းကြီးခံပြီးတော့နားထောင်ပါလို့ကျွန်တော်ပြောရင်းနဲ့ကျွန်တော်ပုံမှန်မှားလေးကျွန်တော် PRF မှာလေကျွန်တော်နိုင်တလောင်းလေးတွေတွားရောက်ပြီးတော့ထောက်ပို့တရားနဲ့ကျွန်တော်မက်ချ်လောက်တွေကိုပောင်းပေးပါအောင်လို့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဒီကျသိတဲ့စစ်ကြောင်းတို့ကျောင်းတို့ Corporate Colon တို့ကပြုလုပ်တဲ့ campaign လေးမှာလေတွားရောက်ပြီးတော့ကျွန်တော်နိုင်တလောင်းလေးတွေကူပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်ကတော့ထုံးစံနိုင်မယ်ညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးနဲ့တူလို့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ